ဒီနေ့ရဲ့နှုတ်ကပတ်တော်ကတော့ Antichrist Antichrist လို့သမာကျမ်းစာမှာသုံးထားပါတယ် Antichrist ဆိုပါလေ Christ ရဲ့ယန္တု Christ ပုံကံမဲ့သူ Christ နဲ့ဆန့်ကျင်သောသူဖြစ်တယ် သင်တို့ကြားရင်ယခုတည်း Antichrist အများရှိကြကြီးတဲ့ပြောချင်တာ Christ ရဲ့ယန္တုတွေ Christ ကိုဆန့်ကျင်တဲ့သူတွေအများကြီးရှိနေပြီတဲ့ ဒါဆိုရင် Christ ကိုမယုံကြည်တဲ့သူအားလုံးဟာ နော်ဒီမှာနှုတ်ကပတ်တော်ရပြောမယ်ဆိုရင် Christ ကိုဆန့်ကျင်တဲ့သူအားလုံးဟာ Antichrist အများ ဖြစ်တယ်တဲ့ယေရှုကခရစ်တော်မဟုတ်ဘူးနော်ပြောလာပြီဆိုရင်တဲ့အဲ့ဒီညင်းပယ်တဲ့သူကဘယ်သူလဲဆိုရင်တဲ့မူတာသုံးတဲ့သူဖြစ်တယ်တဲ့အဲ့ဒီသူကဘယ်သူလဲကျမ်းစာထဲမှာရေးထားတယ်ခမဲတော်နဲ့သားတော်ကိုညင်းပယ်သောသူဟာ Antichrist ဖြစ်တယ် Antichrist Antichrist လို့ကျမ်းစာထဲမှာပြောရင်သုံးပိုင်းကိုပြောတာဖြစ်တယ် Antichrist အများနော် Christ ကိုဆန့်ကျင်တဲ့သူတွေ ပြီးရင် Christ ယေရှုနဲ့ Christ ခွဲတဲ့ဖွဲ့တွေအဲ့ဒါ Antichrist ရဲ့စိတ်ဝိညာဉ်နဲ့လှုပ်လှုပ်တာ ပြီးရင်တော့ အခုကျွန်တော်တို့ဒီနေ့ပြောသွားမယ် The man Antichrist Antichrist ဆိုတဲ့ပုဂ္ဂိုလ်အကြောင်းကိုပြောသွားမှာဖြစ်တယ်နော် ဒါကြောင့်မလို့ तू ကတော့ကမ္ဘာဇက်ခုန်ထဲမှာအခုချိန်မှာတော့ပေါ်မလာသေးဘူး အခုချိန်မှာတော့ရှိနေလောက်ပြီလို့ခံမှန်းကြတယ် ဒီချိန်မှာလှုပ်ရှားနေလောက်ပြီနောက်ွယ်မှာလို့ခံမှန်းကြတယ် သို့တော့ပေါ်ပေါ်ထင်ထင်မလာသေးဘူး ဒါပေမဲ့သူ့ရဲ့စိတ်ဝိညာဉ်တွေနဲ့သူ့ရဲ့လူတွေကတော့အလုံးလုံးနေပြီ အသင်တော်ထဲမှာလည်းအလုံးလုံးနေပြီဆိုတာကိုမိတ်ဆွေတို့သတိပေးခြင်းနဲ့အန်တီခရိုက်ရဲ့တခြားနာမည်လေးတချို့ကိုကျွန်တော်ကျမ်းစာထဲမှာတွေ့ရတယ်เนาะအာဆိုတော့ကျွန်တော်တို့25ခုလောက်ရှိမယ်ဒါပေမဲ့အဲ့ဒီထဲမှာသူ့နာမည်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထင်ရှားတဲ့အရာလေးတခုပဲကျွန်တော်ပြောခြင်းနဲ့အဲ့ဒီ10ခုထဲမှာတော့သူ့အန်တီခရစ်လို့ခေါ်တယ်နောက်ပြီးဒူးဇိယိုက်လူလို့သုံးတယ် ဖြည့်စည်းခြင်းရဲ့သားလို့သုံးတယ်အာဓမလူလို့လည်းသုံးတယ်နောက်သားရဲလို့လည်းသုံးတယ်နောက်ဂျိုငယ်လို့လည်းသုံးတယ်နောက်လာမဲ့သခင်နာမမဖရင့်စ်ပေါ့နော်မင်းသားလို့လည်းသုံးတယ်နောက်မင်းကြီးဘုရင်စသဖြင့်သုံးတယ်နောက်မိုက်တော်သိုးထင်းလို့လည်းသုံးတယ်နောက်ဖြည့်စည်းသောသူလို့လည်းသုံးတယ်နော်ဒါတွေကသူ့ရဲ့ဂုံပုတ်တွေပေါ့ခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ရှိတဲ့ကဲ့သို့ပဲအဲ့ဒါကို Holy Trinity လို့ခေါ်တယ် သန့်ရှင်သော သုံးပါးတလုံးတဝါလို့ခေါ်တယ် Holy Trinity Unholy Trinity ဆိုပြီးပြိုင်တယ်။ဘာပြိုင်လဲဆိုတော့ Antichrist ဆိုတာ Christ ကိုသားတော်ကဲ့သို့လွတ်တဲ့ကဲ့သို့ပဲ तू ကလည်းကြိုလွတ်မယ်။ပြီးရင်တန်ရှင်သောဝိညာဉ်တော်ကတကိုးတွေနမိတ်လက္ခဏာတွေပြတယ်လို့ပဲမိစ္ဆာ prophet ကလည်းတကိုးတွေနမိတ်လက္ခဏာပြမယ်။ဖျားလုတ်တဲ့အတိုင်းပုံတူကားချက်လုတ်ချင်တာဒါပေမဲ့အတူအရောင်ဖြစ်တယ်နော်။ဒါပေမဲ့သင်ဟာနှုတ်ကပတ်တော်နဲ့မသွားဘူး သမာကျန်းစာကိုနားမလည်ဘူးဆိုအလိန်ခံရလိမ့်မယ်။အန်တီခရိုက်ကိုကျွန်တော်တို့ကနားလည်ရမှာပါလဲဆိုဂျိုငယ်လေးဖြစ်တယ်ဆိုတာထင်ထင်ပေါ်ပေါ်ကြီးမဟုတ်ဘူး။ဂျိုဆိုတဲ့အရာဒီအမြဲတမ်းတရိတ်ဆန်မှာသူတို့ရဲ့စွမ်းအားသူတို့ရဲ့တကိုယ်သူတို့ရဲ့ခွန်အားဘလောက်ပုံဆောင်နေနော်။ဆိုတော့ဂျိုငယ်လို့ပြောတဲ့ခါမှာအခုလာမဲ့အန်တီခရိုက်ကဆက်ဆက်ချင်းမှာသူကသူ့ရဲ့အခန်းကဏ္ဍ
so mau pyo dai so raw tu wa ai khong song 3 yak law ko kaung kaung phe sha nai le me thu min ni bo pe ro ko kwe do phya wa la kaung ne bo pe ro ko kwe de so ra ya wei chan ko kwe de tha ra phya wa le tu wa sai mwin sa au main ma nai tat mat thaw alu de so tu main ma le sai mwin sa au de no so antichrist chi ro ye yin ne myan na ne hla de ko chi de so raw da mae tu wa main ma sai mwin sa au de so pyo chin ne tabo wa da so main kwa shi la tu yauk ja sai mwin sa ra la ge phit ma la no ကျွန်တော်မပြောနိုင်ဘူးဖြစ်ကောင်းလဲဖြစ်နိုင်တယ်အကြမ်းမြင့်နားလဲဖို့ကဗေးဒံကြီးကာလာတီ9နှစ်ဖြစ်တယ်နှစ်ပိုင်းရှိတယ်3နှစ်ခွဲနဲ့3နှစ်ခွဲအဲ့ဒီပထမ3နှစ်ခွဲပြီးရတယ်အဲ့ဒီအလယ်မှာ အဲ့ဒီလူမပေါ်လာခင်ဖောက်ပြန်သင်ခွဲခြင်းအရင်ဖြစ်မယ်။ဒါဘာဘုံဆောင်တာလဲ။ယုံကြည်သူတွေဝေယုံကြည်တော့ဘူး။အဲ့ဖောက်ပြန်သင်ခွဲခြင်းတဲ့မှာကျွန်တော်တို့ကနှစ်ပိုင်းရှိတယ်။ယုံကြည်ခြင်းဖောက်ပြန်သင်ခွဲတာရှိတယ်။နောက်တစ်ခုကပါလဲဆိုမိမိရဲ့ယက်တီချက်ကနေစွန့်လွတ်တာ။အမျိုးသားကငါအမျိုးသားမဟုတ်တော့ဘူး။ယောက်ျားဖြစ်ခြင်းတယ်။အဲ့ဒါဖောက်ပြန်သင်ခွဲခြင်းလည်းဖ
အကြောင်းတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့စီးတားတဲ့သူရှိတယ်တဲ့
ပေရှားခြင်းသို့ရောက်တော့ခါထိုအာဓမလူသည်ထင်ရှားမယ်တဲ့။အော်အာဓမလူလို့သုံးထားတယ်နော်။အဲ့ဒီအာဓမလူထင်ရှားလာလိမ့်မယ်။ဘယ်အချိန်မှလဲဆိုတော့စီတာတဲ့အရာဖယ်ရှားပြီးတဲ့အချိန်နဲ့။အဲ့ဒါဆိုအဲ့ဒီစီတာတဲ့သူဘယ်သူလဲ။တန်ရှင်သောဝိညာဉ်တော်အသင်းတော်။နော်အဓိကအသင်းတော်ခြေဆောင်သွားပြီဆိုရင်နေနေ။နော်တန်ရှင်သောဝိညာဉ်တော်ရဲ့အလုပ်လုပ်ခြင်းကာလပြီးတဲ့အခါမှာ။နော်တန်ရ
change jama, tin shame. Pia quin be like that now so. Antichrist will look at Jang ya, Majun nine lolo. Not a jam yon woo, coaching mathematia, lemakan nine boo. Not to get Saint Jerry or Warari lemakan nine boo so yin do. Miss Way, Antichrist said, do you like me? Pia to go, she look long one ya. Antichrist yet to go, Anna Jime yari, Lure do now lie a mayari. Erari to same pune. Eddie Ted to go jeet at the kid, the national. ကိုကိုယ်နေတဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာအဲ့ဒီအာဒမလူကိုသခင်ယေရှုကနှုတ်ထွက်ဝိညာဉ်နဲ့ပဲဖြည့်စီလိုက်မယ်ဆိုတာပါဇက်နဲ့ပဲပြောလိုက်ုံနဲ့တည်းဖြည့်စီသွားလိမ့်မယ်အာမင်နောက်ပြီးရင်ဘာလို့ကြမလဲအဲ့ဒီမှာအဲ့ဒီတာယေနော်ဖမ်းမယ်ဖမ်းပြီးရင်နော်တာယေပဲဖမ်းမှာမဟုတ်ဘူးနမိတ်လက္ခဏာပြတယ်မိစ္ဆာပရိုဖက်ဖမ်းပြီးရင်ကန်နဲ့လောင်နဲ့မိရင်တဲ့
ပြည့်ကိုပြည့်စုံပါဒါကြောင့်မလို့ตาเยပဲဖြစ်ဖြစ်မိษาโปรเฟตပဲဖြစ်ဖြစ်လာမဲ့သူကိုဘုရားကเนาะဒါစီရင်ချက်ရှိပြီးသားဖြစ်တယ်ဆိုတဲ့အရာကိုမိษွေကိုဒီနေ့မှာနားလည်စေချင်တယ်ဒါကြောင့်အဲ့မှာပြောထားပါတယ်သူတို့ပဲမဟုတ်ဘူးမာနတ်ကိုရောခုနပြောတဲ့ unholy trinity မတန့်ရှင်းသောเนาะ၃ပါးသလုံးတော်ကိုလည်းဖျက်ဆီးမယ်ဒီနေ့ antichrist တဲ့ christ ကပုံရည်ကြီးတယ် christ is greater than any christ နော်အတူအရောင်လာလောက်တာနဲ့အစ်စ်ကိုရှာထားပြီးသားဟုတ်တယ်မလားဒါကြောင့်အတူအရောင်ထက်အစ်စ်ကိုရှာပါနော် antichrist ဘယ်တယောက်ဖြစ်မလဲ google လောက်လိုက်ဆရာတချို့ဆိုဖုန်းနေနဲ့ကိုအကြီးကျယ်ဆက်ပြီးကိုမင်းနေတာသိချင်လွန်းလို့ဒီနေ့ခရစ်တော်ကိုရအောင်လို့အစ်စ်ကိုရှာပါပြီးရင်လောကီအရာထက်တောင်းခေအရာအတွက်ပြင်ဆင်ရအောင် amen အကြောင်းမိတ်ဆွေကိုဒီနေ့ခေါ်အားပေးခြင်းတယ်ဖះကကျွန်တော်တို့ကိုသိချစ်တဲ့အတွက်အခုလုံနုတ်ပတ်တော်တွေကြားစီတာဖြစ်တယ်။ဒါပေမဲ့ဒီ Antichrist လာမဲ့အရေးအယောင်တွေတွေ့နေရပြီလား။တွေ့နေရပြီ။ကျွန်တော်တို့ဒီရဲ့လာခံနေ့အချိန်ဆိုတာဘာလဲ။ချီဆောင်ခြင်းဟာလဲနီးနေပြီ။ချီဆောင်ပြီးမှသူပေါ်လာမှာ။အဲကြောင့်သူလာတဲ့အချိန်ဒီကျွန်တော်စောင့်စရာမလိုဘူး။ချီဆောင်ခြင်းလာမယ်။ဒါပေမဲ့မိခွန်ကအဲ့ဒီချီဆောင်ခြင်းထဲမှာသင်ပါဖို့အစဉ်သင်ဖြစ်ပြီလား။ခရစ်တော်လက်ခံမှာ။